မင်းဒါမသိသေးဘူးမင်းဒါမသိသေးလို့အခုလိုခက်နေတာမင်းဒါမသိသေးလို့အခုလိုတွေဖြစ်နေတာမင်းဒါမသိသေးလို့အခုလိုတွေပြဿနာတွေကြုံနေရအားကြောင့်မင်းသိတဲ့နဲ့မင်းလေ့လာတော့မင်းစာဖတ်တော့မင်းသင်တန်းတက်တော့မင်းသွားပြီးတော့နော်သင်ယူမှုတွေမြန်မြန်လုပ်တော့ဒါမှမင်းမြန်မြန်ကြော်နိုင်မယ်အဲ့လိုမှမဟုတ်ရင်တစ်သက်လုံးခက်ခဲနေရလိမ့်မယ်တစ်သက်လုံးဒီတောင်ကြော်နိုင်မှာမဟုတ်ဘူးတစ်သက်လုံးဒီပြဿနာအလားတူခဏခဏကြုံနေအောင်ပါကိုယ်တက်ခတ်နေတဲ့အရာတွေကိုရင်ဆိုင်ကြည့်ကြည့်ကြောက်ပေမဲ့ကြောက်နဲ့လှုပ်လှုပ်တယ်အပန်တုံနေပေမဲ့အပန်တုံတုံနဲ့ပြောရင်းနဲ့နောက်ကျတော့မတုံတော့ဘူးရင်ဆိုင်ရင်းနဲ့ကြော်ဖြတ်သွားတယ်ရင်ဆိုင်ရင်းနဲ့ကြော်ဖြတ်သွားတယ်လမ်းမလျှောက်တတ်တဲ့ကလေးကခဏခဏလဲရင်းနဲ့လမ်းလျှောက်တတ်သွားတယ်အဲ့ဒီလိုမျိုးပေါ့ကြောက်နေရင်းနဲ့ကြောက်နဲ့လုံရင်းနဲ့လှုပ်တတ်သွားတယ်နော်ကျွန်တော်လည်းအဲ့ဒီလိုပဲစာမရေးတတ်တဲ့ဒီကသူကနေစာရေးတက်လာဖို့အတွက်ဂျားထဲမှာအလုံးမဖြစ်ခဲ့တဲ့ဆောင်ပါပေါင်းများစွာစာပေါင်းများစွာเนาะဖတ်လို့မကောင်းတဲ့စာပေါင်းများစွာကိုဖြတ်ကျော်ပြီးမှစာလေးတွေကိုရေးတက်လာဟုတ်ပြီเนาะအဲ့ဒီလိုမျိုးဖြစ်ပါတယ်เนาะဒါကြောင့်ဒီလိုမျိုးလေးပြောလိုက်ရင်ဒီအမေဆွေခက်ခဲအတွက် welcome ဖြစ်သွားလဲကြိုက်တာလာခဲ့ငါအတွက်ခက်တဲ့အရာတွေကိုမကြောက်တော့ဘူးမမှုတော့ဘူးကြိုက်တာလာခဲ့ရအောင်ရင်ဆိုင်မယ်ရအောင်ကြော်ဖြတ်မယ်အဲ့ဒီစိတ်ကလေးဝင်သွားလိမ့်အဲ့ဒီအတွေးခေါ်လေးထဲတာအဲ့ဒီ mindset လေးထဲတာအဲ့ဒါဆိုရင်ကျွန်တော်တို့ကဘယ်ခက်ခဲမှသူမမှုတော့နော်ရင်ဆိုင်ကြည့်ကြည့်အဲ့တော့ကျွန်တော်တို့လည်းအဲ့လိုပဲလုပ်ပါမယ်နော်တစ်ခုခက်ခဲတစ်ခုရှိတယ်ကြော်ကြည့်အောင်မြင်သွားရင်နောက်ထပ်ခက်ခဲတစ်ခုကပါလဲနောက်တစ်ခုကပါလဲကြာလာတဲ့အခါမှာကိုယ်မှာအရင်တော့အခက်ခဲ10ခုရှိတယ်ဆိုပါဘူးချပြီးရေးကြည့်ပါနော်ဘာလို့ရတာခက်ခဲတယ်ဘာလို့ရတာခက်ခဲတယ်ဘာလို့ရတာခက်ခဲတယ်တစ်ခုချင်းစီကိုခြေမုံသွားခုချင်းစီကိုခြေမုံသွားတဲ့အခါမှာ10ခုရှိတာကနေတစ်ခုကိုအောင်နိုင်သွားရင်9ခုပဲကျန်သွား။နောက်ထပ်တစ်ခုကိုထပ်အောင်နိုင်တော့8ခုပဲကျန်သွား။အဲ့လိုပဲ9ခုကိုအောင်နိုင်သွားပြီဆိုရင်နောက်9ခုပဲကျန်သွား။တဖြည်းဖြည်းနဲ့အခက်ခဲတွေကိုကြော်ဖြတ်လာနိုင်နေတယ်ကိုယ့်အတွက်ခတ်တယ်ဆိုတာတွေကယော့သွားလိမ့်မယ်။နောက်ဆုံးမှကိုယ့်အတွက်ခတ်တယ်ဆိုတဲ့အရာမရှိတော့ရှိလာခဲ့ရင်လည်းကိုယ်ကရင်ဆိုင်အောင်ပါ။နော်ငွေကြေးနဲ့ပတ်သက်ပြီးတော့เนาะခက်ခဲမှုတွေဒါကြောင့်ပြောတာအဲ့တော့ရှေ့ဘက်မှာငွေကြေးနဲ့ပတ်သက်ပြီးတော့ခက်ခဲတယ်ဆိုတဲ့အခါအဲ့ဒီအခက်ခဲကိုအရင်ဆုံးအာယုံစိုက်ဖို့လိုတာเนาะခက်ခဲကိုအာယုံစိုက်အားနေတဲ့အရာကိုအာယုံစိုက်ပြီးအောင်မြင်အောင်လုပ်ဆိုစကားလေးရှိအားသုံးလို့เนาะတစ်ခေါက်လဲပြောဘူးကိုအားနေနေတဲ့အရာကိုအာယုံတေချာစိုက်မျက်ွယ်ပြူထားလို့မရဘူးတစ်ခုခုခက်ခဲနေပြီတစ်ခုခုအားနေနေပြီတစ်ခုခုပြဿနာဖြစ်နေပြီဆိုရင်တေချာအဲ့ဒါကိုအာယုံပူစိုက်ရတယ်ကျန်တဲ့အရာတွေခဏထားလိုက်ဒီအရာကိုပို့ပြီးအာရုံစိုက်ရအောင်။ဘာကြောင့်ဒီလိုမျိုးဖြစ်နေရလဲ။ငါဘာမှားသွားလို့လဲ။ဘလို့လုံးဝကြော်လွန်နိုင်မလဲ။ဘလို့နီးလန်းနေရှိမလဲ။အဖြေတွေရှာရမယ်။ပြဿနာရဲ့အဖြေ၊ပုံစံရဲ့အဖြေကိုရှာရင်းနဲ့အဖြေတွေ့မယ်။နော်။အဖြေတွေ့သွားတဲ့အခါမှာကိုယ့်အတွက်အဖြေရသွားပြီ။ဒီအတွက်ကိုယ်လက်ဆင်ရသွားတယ်၊ landing ရသွားတယ်။ဒီတစ်ခုကိုအောင်နိုင်သွားတဲ့အပြင်ဒီတစ်ခုနဲ့ပတ်သက်တဲ့အသိပညာအတွေ့အကြုံလည်းကိုယ်ရသွားဟုတ်ပြီနော်ဆိုတော့ဒီလိုမျိုးနီးနဲ့တစ်ခုပြီးတစ်ခုအခက်ခဲတွေကိုခြေမုံသွားရင်ကိုကတော်တထက်တော်လာမယ့်အခက်ခဲတွေနေတတ်တယ်နေတော့အဲ့ဒီလိုမျိုးလေဒါကြောင့်ကိုကငွေကြေးဆိုင်ရာတွေပို့ပြီးလေ့လာဖို့လိုတယ်ငွေကြေးအခက်ခဲနဲ့ပတ်သက်လာနော်ဘာကြောင့်လဲဆိုတော့အခက်ခဲကိုကျွန်တော်ကရင်ဆိုင်တဲ့အခါမှာအသိပညာနဲ့ရင်ဆိုင်ရအသိပညာမရှိဘဲနဲ့ရင်ဆိုင်အဆင်မပြေနိုင်ဘူးဘာကြောင့်လဲ live ရဲ့အစမှာပြောခဲ့ပြီးသားအသိပညာသည်လွယ်ကူခြင်းကိုဖြစ်စေခက်နေတယ်ဆိုတာတစ်ခုခုလုံနေလို့ပဲเนาะအဲ့ဒီတစ်ခုခုကပါလဲเนาะလေ့လာမှုလားလေ့ကျင့်မှုလားဘာကြောင့်လိုအပ်နေတာလဲအဲ့ဒါကိုသိလာလိမ့်မယ်ဒီလိုအပ်ချက်ကိုဖြည့်မှပြည့်စုံသွားမှအခက်ခဲမရှိချက်မှန်းနိုင်အောင်မြင်နိုင်เนาะအဲ့ဒါကြောင့်အခုခက်ခဲနေတာစိတ်မညစ်ဘူးလူတွေအခက်ခဲကြုံရင်စိတ်ညစ်တတ်တယ်ခုနလိုငွေကြေးအခက်ခဲတွေကြုံစိတ်တည်ညစ်စိတ်သက်တည်ကြမကြရအောင်မကြနဲ့မကြနဲ့လို့ပြောကြချင်လဲကြဒါပေမဲ့ဘာဖြစ်လဲတိသွားတယ်ဟောငါဒီနေရာမှာလေ့လာဖို့လိုနေသေးပါလားဆိုတော့တိသွားစေဒါအခက်ခဲကိုစကားလာပြောတာဟုတ်တယ်မ
เนาะยินดีมยุ่งหนามุสุเลยอะไรเข้าใจมั้ยเนาะถ้าจังกูก็สิ้นญินในเมซาอ๋อดางาติอย่างเนาะลาပြောล่ะเว้ยติอย่างลาပြီးတော့နမိတ်ပြတာပဲဒါမို့တိအောင်အချက်လာပြတာပဲငါအတွက်ခက်နေလိုအပ်နေသေးလို့ပဲဆိုတာသိရတယ်ရပါမယ်နော်ယင်းဒီမြုံနံမှုအကြောင်းနားမလဲယင်းဒီမြုံနံရတာခက်ခဲနေမှာသို့မဟုတ်လဲကိုယ်ငွေတွေဆုံးရှုံးသွားနိုင်တာဒါကြောင့်ဆုံးရှုံးသွားခြင်းခက်ခဲခြင်းမှားယွင်းခြင်းဆိုတာမင်းလိုနေသေးတယ်လို့ပြောတာစာမျိုးဝဲတွေမှာလို့ပေါ့အမှန်နဲ့တယ်လို့စာမျိုးဝဲကြတယ်ဆိုတာဒီသင်ယူဖို့လိုနေသေးတယ်ဆိုတဲ့ science တွေနော်ဟိုတိတဲ့နားလေတဲ့သဘောပေါက်တဲ့ဆိုလို့ရှင်တော့အမှတ်ကြီးကောင်းနေမှာပေါ့အမှတ်ကြီးရော့တယ်ဆိုတာသင်ယူဖို့လိုနေသေးလို့သင်ယူဖို့လိုနေသေးလို့ဒါကြောင့်လဲဗာပြောလဲ sometimes you win and sometimes you land နော်တခါတလေမှာနိုင်လိမ့်မယ်တခါတလေမှာသင်ယူရလိမ့်မယ် learners လို့သဘောထားတာ losers လို့သဘောမထားတာအခုလို့အကြက်တဲ့အခက်ခဲတွေကြုံတဲ့အခါမှာငါအရှုံးသမားပဲလို့ခံယူမဲ့အစားငါတည်ယူမဲ့သူပဲလို့သူရ။ဘာကြောင့်လဲ။ဒီလိုဖြစ်နေတာဟာရှုံးနေတာမဟုတ်ဘူး။ဒီလိုဖြစ်နေတာတည်ယူရမယ်လို့အတိလာပြီးနေ။ဒီလိုဖြစ်နေတာတည်ယူရတော့မယ်။မင်းတည်ယူရတော့မယ်။မင်းဒါမသိသေးဘူး။မင်းဒါမသိသေးလို့အခုလိုခတ်နေတာ။မင်းဒါမသိသေးလို့အခုလိုတွေဖြစ်နေတာ။မင်းဒါမသိသေးလို့အခုလိုတွေပြဿနာတွေကြုံနေရ။အားကြောင့်မင်းသိတဲ့နဲ့မင်းလေ့လာတော့မင်းစာဖတ်တော့မင်းသင်တန်းတက်တော့မင်းသွားပြီးတော့နော်တည်ယူမှုတွေအမြင်မြန်လောက်တော့ဒါမှမင်းမြင်မြန်ကြော်နိုင်မယ်အဲ့လိုမှမဟုတ်ရင်တသက်လုံးခက်ခဲနေရလိမ့်မယ်တသက်လုံးဒီတောင်ကြော်နိုင်မှာမဟုတ်ဘူးတသက်လုံးဒီပြဿနာအလားတူခဏခဏကြုံနေဦးမှာပဲဒါကြီးကိုအမြဲတမ်းကြုံကျင်လားမကြုံကျင်အခုထပြီးတော့စူးစမ်းတော့မင်းအားနည်းနေတဲ့ဘာသာရဲ့ဒါမှမဟုတ်ရင်မင်းခက်ခဲနေတဲ့အရာနဲ့ပတ်သက်တဲ့အရာကိုထပြီးလေ့လာတော့လေ့လာရင်သင်ယူရင်ဖတ်ရှုရင်နဲ့ပို့ပို့မြင်လာဩဒါကြောင့်ငါဒီလိုမျိုးတွေဖြစ်တာဒါကြောင့်ငါဒီလိုတွေခက်ခဲတာဦးဒါတွေကဒီလိုမျိုးတွေရှိတာကိုပူပူသိလာတဲ့အခါမှာသဘောပေါက်နားလေတာမသိရင်ခတ်တယ်သိရင်လွယ်သွားတယ်ဟုတ်လားမဟုတ်လားမသိရင်ခတ်တယ်ဘလို့ကြီးလဲနားမလည်နိုင်ဘူးတော်တော်ခက်ခဲတာပဲသိတော့ဩဒါလေးပဲသိသွားနော်အဲ့ဒါအဲ့သဘောပဲအဲ့သဘောပဲမသိရင်လှည့်စားခြင်းခံရသိသွားရင်လှည့်စားခြင်းမခံရတော့မခက်ခဲတော့ဒါကဘာလဲဆိုတော့ကျွန်တော်တို့ငငယ်တုန်းကအကြောင်းသွားတော့အကြောင်းသွားတဲ့လမ်းမှာ platform ဘေးမှာမျက်လှည့်ဆရာရှိမျက်လှည့်ဆရာမျက်လှည့်တွေပြပြီးတော့မျက်လှည့်ပစ္စည်းတွေရောင်းเนาะမျက်လှည့်ပစ္စည်းတွေရောင်းအဲ့တော့ကျွန်တော်တို့ကအကြောင်းသွားပြီးဆိုလို့ရှိရင်အကြောင်းတန်းတန်းမမမသွားဘူးအဲ့မှာလူအုံနေတဲ့မျက်လှည့်ဝိုင်းကိုကျွန်တော်အများနဲ့ဝင်ဝင်ကြည့်မျက်လှည့်ပြတာရှေ့ဆုံးမှာထိုင်ကြည့်ဒီမျက်လှည့်ဆရာเนาะဖဲချက်တွေနဲ့မျက်လှည့်ပြလိုက်ကျိုးတွေနဲ့မျက်လဲပြလိုက်ဘူပေါင်းတွေနဲ့မျက်လဲပြလိုက်တစ်ခုပြီးတစ်ခုသဘောကျတာပေါ့ပြီးတော့မျက်လဲဆရာဘလို့များလောက်တာလဲဒီလူကမျက်လဲရောပြလာဟုတ်လားမော်အတက်များတက်နေလားเนาะဘလို့များလောက်တာလဲတော်တော်ခက်မယ်စသဖြင့်ပြီးတော့ဒီမျက်လဲဆရာဘာလောက်လဲသူရဲ့မျက်လဲပစ္စည်းလေးတွေရောင်းတယ်ဒါမှမျက်လဲရဲ့လျှို့ဝှက်ချက်စာအုပ်ကလေးတွေရောင်းတယ်အဲ့တော့တည်ကျင်တာပေါ့ဒီအဖြစ်တည်ကျင်တော့မုတ်ဖိုးလေးတွေစုပြီးတော့မျက်လဲစာအုပ်ဝဲဒါကမျက်လှည့်ပြတဲ့ပစ္စည်းလေးတွေဝယ်အဲဝယ်တော့ဘာဖြစ်လဲဆိုတော့အင်ရောက်တော့ဇာအုပ်ကိုဖတ်ကြည့်ပြီးတော့ကိုကလိုက်လှုပ်ကြည့်တာနော်ဟိုမှာဖဲချက်ဆိုလဲဖဲချက်လိုက်လှုပ်ကြည့်တယ်သူများရွေးထားတဲ့ဖဲချက်ကိုနော်အာကိုကမကြည့်ဘဲနဲ့မှန်အောင်ရွေးပြနိုင်ဘယ်လိုမျိုးနီးလန်းနေရှိလဲနော်ကိုကအလားလိုက်လှုပ်ကြည့်တိသွားတော့ဩဒီမျက်လှည့်စရာဒီလိုလောက်တာဟုတ်နော်ငါမှာတော့နော်တော်တော်ခက်မယ်လို့ထင်တာဒါကြတော့ဒီနေရာလေးကဒီလိုလှုပ်ထားတာကိုဆိုတော့သဘောပေါက်လာတိလာဘာဖြစ်လို့တိလာလဲအဲ့ဒီမျက်လက်ရဲ့လျှို့ဝှက်ချက်စာအုပ်ကိုဖတ်လို့စာဖတ်လို့တိတာဒါပေမဲ့မလှုပ်ကြည့်ရသေးဘူးအဲစာဖတ်တာတိတဲ့အသည့်အဲ့လိုတိတော့အလိမ်မခံရတော့ဘူးနော်ဒါမှမဟုတ်လဲအလဲစားမခံရတော့ကိုကမျက်လက်ရဲ့လျှို့ဝှက်ချက်စာအုပ်ဖတ်ထားတယ်လေဖတ်ထားတော့နောက်နေ့တော့သွားလေ့လာကြည့်တယ်ကိုကလျှို့ဝှက်ချက်စာအုပ်ကိုဖတ်ပြီးသွားပြီဒီမျက်လဲဆရာစီကနေပစ္စည်းလေးတွေဝယ်ပြီးပါတယ်ဒါပေမဲ့ तू ဘလို့ပြသလဲဆိုတာထပ်သွားကြည့်မသိတဲ့သူတွေကတော့အန်အောတာပေါ့ကိုကကြတော့အော် तू ကဒါဒီလိုလှုပ်ထားတာဒီနေရာမှာ तू လက်ကိုဘလို့မြန်လိုက်တယ်ဒီနေရာမှာ तू ရဲ့เนาะဘောလုံးလေးကိုဘလို့ဖွက်လိုက်တယ်လက်ထဲမှာဖွက်ထားတဲ့ဟာကိုမရိပ်မိအောင်เนาะမျက်လက်ဒုတ်ကလေးကင်ပြီးတော့ဘလို့ပြောတယ်เนาะလူတွေအာယုံလွှဲအောင်ဘလို့လှုပ်သလဲဆိုတာအကုန် landing light လို့
อ๋อถ้าจังดูเดี๋ยวตัดดิมท้ามีดาวูตู้เล็ดเท่ามาไก่น่าเราตัดดิมท้ามีอ่ะตัวแต่พัดแล้วเนี่ยปลาเล็กเดสอะไรอย่างสักกงลีลาจีอ่ะดีเนี่ยเลยเสียดีรู้เล่นนี่ราวาลาสุดจังหวะดีอ่ะพี่รู้ดีเลยลีลาอะไรดีแต่บอกเปล่าไม่ดีไอ้ข้าจะเรามาคัดดอกทำไมกูว่าตู้รูปยากเลยมาปยากไหนอ่ะพี่รู้เลยสับ practice รู้ดีเลยรู้ว่าจะดอกดีเลยดีปยากว่าลาสุดเนี่ยเลยมาปยากเด็กอ่ะพี่รู้เลยเล่นไม่จวนจริงดีเลยเนี่ยเลยสุดอะไรก็เล่นเลยอายุงูเล่ซ่าละไอ้เรื่องจะเนาะ practice เนี่ยนั่นเลยว่ะ practice เลยว่ะแต่ช่วงเนี่ยเลยอย่าลีดีกว่าพี่ซีอากูลีดีเนี่ยไปปัญญาทำมาบ้างพี่ซีบอกมาหมดดีสำหรับไอ้พี่ซีลีดีเนี่ยเจ้ามาตั้งเงินเนี่ยเปลี่ยนปัญญาเราตั้งเงินเนี่ยหาอันออกจากไปรู้มีอะไรได้มันเนาะเรื่องว่าจะเดียที่บอกมาเลยมาสิพี่ซีมาสิเรื่องว่าจะเดียสิถ้าอุบมาเปลี่ยนปัญญาที่จะบอกมีอยู่เลยสำหรับอันนี้ชอบเปลี่ยนนะไม่ตีหินขัดเดียตีหินเลยละตีหินเลยละถ้าจะไม่มีขัดตัวยากูตีอย่างเลยปะคนอะไรเรื่องว่าจะเดียพัดจีบชาพุยจีบตุบโลโลเลยส่วนแลนดิ้งโลจีบลีลาจีบดีเดบอมอยู่เว้ยฉะนั้นเราซีอย่างเนี่ยไซน์ทาวน์เนี่ยซีบอยโลเดจองทาวน์เนี่ยสาวยีเดฮอปโยเดญาวีเดทารีอาโลดีดูเว้ยลีลาแกเนาะอะคูสายีดาริสกาเปียวดาริไลฟ์มิวนาริลูอายชิซินบอมาสกาเปียวดาริอ่ะฉะนั้นตัวลวยเดโซดาดีอะคูนอกป้ายนี่มาโอ้ยินน้องอ่ะคนอาเปียวลงเกเร10นาทีจ่อลงมาซะรู้สิอะคูฉะนั้นลงนี่ได้อย่าดีกะฉะนั้นตัวตะเก้ซูปั้นซูปาอะคักแค้ซ้องอย่าสายีปูตัวซะฉะนั้นยังขัดสกาเปียวปูตัวซะยังขัดซินบอมาเปียวดาริลูชิมาเปียวดาริลูอะหมายจีกู้บัดปาลาอ๋อน้าเลียงเปียวดาริโอขณะท้าไล่อ๋อตะไว้เนี่ยมาชื่อนี่แหละตะเงินชิ้นนี่เรามาน้าวนอย่างฉะนั้นไม่เปียวน่ะบาผิดโหลเลยสกายังเนสกายังอีสกาไม่เปียวจังกูกูอตวยเนี่ยกูเอซิซิถ่ายตูเนี่ยเปียวล่ะเว้ยน้าถ่องตัดเด็ดสกาเลยไม่เหมียวเนาะกูไลฟ์ลงโหลดาเปียวนี่ซินบอยาวโหลดาเปียวนี่อะเปลี่ยนมาซะฉะนั้นไม่เปียวสรุปอะคูกูคัดแต่อย่างนี้เนี่ยอะคูอ่ะกูบัวออกตีซอกพี่รออัตมูวันจองปิกูตัวคัดแต่อย่างเนี่ยกูตัวบิสเนสผิดละโรงงานผิดละอัตมูวันจองผิดละโปรเฟสชันนอลผิดละสกาเปียวน่ะคัดแต่ตัวโปรเฟสชันนอลสปีกเกอร์เดียวผิดละสายมาคัดแต่ตัวแบ็คเซลลิ่งสายเสียผิดละถ้าเรียกบาร์เรลแล้วสรคัดแค่ได้อย่างนี้กูยังสั่งได้ที่ตะบอมอยู่เนาะอะไรจังอะคือจะนอนรู้เยอะที่ยังไม่สวยแค่แค่สุดาเนี่ยนับพงมาเว้ยไอ้เนี่ยนับพงหูควานไหนเอามีหูดียาบาลีไหมเนาะวิจัยยินดีมุกสีบอยปัตตาบีลีรามุยจะโดนรู้ดีเลยสัวที่ยาเลยมันลาบอ่ะเพื่อโดนเลยวิจัยเนี่ยปัตตาบีแค่แค่เลยยินดีมีเนี่ยมุนเนี่ยปัตตาบีแค่แค่นี่เลยสีบอยเลวอะไรมันไหนมันนี่นี่พี่นี่เลยถ้าส่วนไอ้ที่บาดาเย็ดดีมากูก็รู้อัดดีเลยสัวโอ้วิธีละพี่บุรุษดีละวะเนาะพี่บุรุษอัดดีเลยสัวดีอ่ะดีโลเวจันนอรัวไปดูมาเราพี่ส่งเนี่ยสุดามชิบเนาะทีนี้เราสาเลยเต็มไปดีพี่พี่ส่งตัวเนี่ยสุดามชิบุสินเซมเปียลงเนี่ยบัวดีกับสินเซมเปียลีลาเต็มอยู่เนี่ยบัวดีกับดีกับอเมริกันแลนดิ้งลงอเมริกันลีลาเต็มอยู่เนี่ยดูอ่ะแค่แค่ที่จอดล้านเลยแต่คาร์เรนเนี่ยปีตัวละเนาะโซบาซูมาร์เก็ตติ้งโหเลล่าเลยโซมาร์เก็ตติ้งซาวปี้ตัวละทั้งหมดมาร์เก็ตติ้งเต็นนันปี้ตัวละเต็นนันซินตัวละเนาะดิโปมายาเลยเซอร์ติฟิเคทยาเลยเต็นนันปี้ตัวละถ้าสมมุติมาร์เก็ตติ้งเต็นอยู่หมู่อ่ะปี้ตัวไปโดยเฉยมันปี้ได้หูเนาะอเมริกันเต็นเนี่ยมาร์เก็ตติ้งဆိုတာอเมริกันเปียงเลยอเมริกันเลล่าเนี่ยสรุปပြောจนน่ะดิเต็นดันน่ะปี้ตัวมั้ยซาอุดาปี้ตัวมั้ยတင်ယူညွန်တန်းတာပြီးသွားမယ်တင်ယူမှုဟာဘယ်တော့မှမပြီးဒီတဘောမျိုးပဲကျွန်တော်တို့လည်း leadership စာအုပ်ရေးတယ် leadership training တက်ဖွင့်တယ်ဒီထဲမှာလည်း leadership level up leadership တက်တဲ့သူတွေလည်းပါတယ်เนาะနောက် leadership diary တန်းတက်တဲ့သူတွေလည်းပါတယ်တန်းပြီးသွားရင်ခေါင်းဆောင်မှုပညာဟာပြီးသွားပြီလို့ထင်လားမပြီးဘူးเนาะအမြဲတမ်းလေ့လာနေရမယ်ညာဒါမှမဟုတ်ကျွန်တော်တို့ကဘာတွေပါသွားလဲအခြေခံကောင်းတွေပါသွားတယ်အခြေခံ foundation တွေပါဆက်လေ့လာမယ်နီးလန်းနေတယ်တိသွားအဲ့ဒီလိုမျိုးလုပ်ဆိုတော့ခေါင်းဆောင်မှုပဲလေ့လာလေ့လာစီးပွားရေးပဲလေ့လာလေ့လာစီးပွားရေးဆိုတာလေအမြဲတမ်းလေ့လာနေတာဟုတ်တယ်မလား
MBA ပြီးသွားတယ် PhD ပြီးသွားတယ်စီးပွားရေးနဲ့ဘွဲ့ရသွားတယ်စီးပွားရေးနဲ့ Master ပြီးသွားတယ်ဒါဆိုရင်သူ့အတွက်စီးပွားရေးသင်ယူမှုဟာပြီးသွားပြီလို့ပြောလို့ရမှာမရဘူးကျောင်းပဲပြီးသွားတာဘွဲ့ပဲရသွားတာသင်ယူမှုဟာဘယ်တော့မှမပြီးဘူးသူကမတူညီသောစီးပွားရေးမတူညီသောဈေးကွက်မတူညီသောလူတွေရဲ့စိတ်နေသဘောထားဒါတွေကိုသူအများအားဖြင့်လေ့လာနေရမှာเนาะအခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်